ျွန်တော်ဖြစ်ချင်တာကတကယ် digital electronic products အကုန်လုံးတနေရာထဲမှာ all in one ရတဲ့ retail chainဖြစ်ချင်တယ်။နောက်ထပ်တစ်ခုကကြာလုပ်ငန်းရဲ့ရည်တည်ချက်လိုဟာမျိုးကကြာဘာဖြစ်ချင်လဲဆိုတော့ပြောရတော့ကျွန်တော်ငငယ်တုန်းကတော့ကိုယ်ပိုင်စူးစိုက်လို့လည်းဘာလို့ဖို့ကိုယ်ပိုင်စူးစိုက်လို့လည်းလူတိုင်းလိုစဉ်းစားလို့ပဲတထေးဖြစ်ချင်တဲ့ငွေရှာချင်တယ်ဒါကတော့ညင်းမြောက် profit ကိုလူတိုင်းလိုချင်တယ်ဒါ profit ကိုလူတိုင်းလိုချင်တယ်ဆိုတဲ့နေရာမှာခုနကလိုကိုယ့်ရဲ့စံသတ်မှတ်ချက်တွေရောရှိရနောက်တစ်ခုကကြာတော့ကျွန်တော်တို့2004မှာလုပ်ငန်းစပြီးတော့2005လောက်မှာဘာမြင်လာလဲဆိုတော့ဟိုတဖြည်းဖြည်းစာကိုစာဖတ်တာတွေလည်းပါတယ်ဟိုလုပ်ငန်းအတွေ့အကြုံကနေလည်းမြင်လာလေပါတယ်ဗောနော်ကျွန်တော်ကကွန်ပျူတာတက်ကိုအကြောင်းပြတယ်ကျွန်တော်ခက်အချိန်နေမှာတော်တော်လေးပညာရေးကဆူဆူဝါနေကြတယ်ကျောင်းပြလာတဲ့ကျောင်းသားတွေကဘာမှမတက်ဘူးကွန်ပျူတာတက်ကိုအကြောင်းဆင်းလာတယ်ကွန်ပျူတာဖြောင်းအောင်မကင်တက်တဲ့လူတွေအများကြီးတယ်အဲ့တော့ကျွန်တော်နဲ့တငယ်ချင်းတွေကကြတော့ကျွန်တော်နဲ့ခင်တဲ့အခါကျတော့လုပ်ငန်းကို training ground လို့တဘောထားပြီးတော့လာကြတယ်လို့တယ်ဒါလူတိုင်းအဲ့လောက်ကံမကောင်းလေသူတို့မှကွန်ပျူတာနဲ့တွေ့ထိဖို့နှီးစပ်ဖို့လက်တွေ့လုပ်ငန်းခွင်မှာဝင်ဖို့ဆိုတာအဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဒီ2005စမ်းလောက်မှာဘာတက်မှတ်လိုက်လဲဆိုတော့ကိုစီဘွားကိုရှာတာမှန်တယ်သူမှကျွန်တော်တို့ဒီလူသားအရင်းမြစ်မြင့်တင်ပေးတဲ့အပိုင်းကိုကျွန်တော်တို့လုပ်မယ် capacity building လုပ်မယ်ဆိုပြီးတော့ကျွန်တော်ဒီမှာအလုပ်ခေါ်လို့ရှင် OJT ပဲခေါ်တော့တယ်ဟိုတချို့ကျွန်တော်တို့လုံးဝ train မရတဲ့ position တွေလောက်အလွန်ကျွန်တော်အလုပ်ခေါ်ရင်လုပ်ငန်းအတွေ့အကြုံမရှိတဲ့ fresh graduate သူမှမဟုတ်ကျောင်းဆက်မတက်တော့တဲ့လူငယ်တွေကိုပဲခေါ်တယ်ဘာမှတက်ဖို့မလိုဘူးဟိုကွန်ပျူတာအခြေခံအနေချင်းရှင်ရပြီသူတို့လုပ်ချင်ကြင်စိတ်ရှိဖို့ပဲလိုတယ်အဲ့တော့အဲ့လူတွေကိုကျွန်တော်တို့ pro ဖြစ်အောင်ကျွန်တော်တို့မြှင့်တင်ပေးမယ်ဆိုပြီးတော့တက်မှတ်ခဲ့တယ်ပေါ့နော်အဲ့နောက်ပိုင်းကနေမှဟိုလုပ်ငန်းတွေထက်ချဲ့လာတယ်ပြောမယ်ဆိုရင်အတွေ့အကြုံပုံများလာတယ်အစာဖတ်တာပုံများလာအမြင်ပုံရှိလာတဲ့အချိန်မှာကျတော့ကျွန်တော်တို့ဘာသာထပ်စဉ်းစားလဲဆိုတော့ကျွန်တော်တဘောက်ပုံရှင်ထိန်းသိမ်းမှုကြိုးစားတယ်။ဟာကျွန်တော်တို့လွန်ခဲ့တဲ့2012လောက်ကစပြီးတော့ကျွန်တော် recycle bag ကိုအဓိကသုံးတယ်။ကြိုကြိတ်ကိုမသုံးတော့မနဲ့ရှောင်းတယ်။ဒါ recycle bag သီးသန့်လုံးဝ no plastic ဆိုပြီးတော့ဟိုကျွန်တော်လုပ်ခဲ့တာ3နှစ်လောက်ရှိသွားပြီ။စီဝိုင်းရအတွက်ခြေကြိုင်လာပြောရင်မကြိုက်ဥမာဆိုတော့ကျွန်တော် keyboard တစ်လုံးရအောင်နဲ့ထောင်မြက်တယ်။အဲ့တော့အဲ့ keyboard ကိုထည့်ပေးဖို့အိတ်က800လောက်တန်တယ်။အဲဘောက်ချာဖြန့်ရင်စာရွက်နဲ့ print ခါနဲ့ပါနဲ့200လောက်ရှိရကျွန်တော်ဝန်ထမ်းကထည့်မတွေ့ရသေးဘူး။အကဲလာပြောရင်တချို့ပစ္စည်းတွေမှာကျွန်တော်မကြိုက်ဘူးတချို့ပစ္စည်းတွေမှာကြိုက်တယ်ဒီလိုပဲမျှသွားတာပေါ့နော်ကိုဗစ်ကာလမှာလည်း finance ကကျွန်တော်ကိုဒါလေးထောက်ပြတယ် recycle bag တွေအစားကျွန်တော်ကြွကြွပြောင်းသုံးလိုက်ရင် cost အများကြီးတက်တာပါမယ်အရှုံးတက်တာပါဆိုရင်ကျွန်တော်လက်မခံပါဘူးလက်မခံဘူးဆိုတာဒီလုပ်ငန်းတည်ရှိနေခြင်းဟာတူတူယောက်ထဲချမ်းသာဖို့အတွက်မဟုတ်ဘူးပြည်သူလူထုအကျိုးပြုနိုင်ရမယ်ကဘာမြေကြီးကိုအကျိုးပြုနိုင်ရမယ်ကျွန်တော်တို့အဲ့ရည်တည်ချက်တွေနဲ့သွားနေပါတယ်ကိုဗစ်အပြီးကတော့ဟိုလုပ်ငန်းခွင်တွေလုတဲ့ပုံစံနည်းနည်းပြောင်းလာမယ်လူတွေရဲ့ဝယ်ယူသုံးစွဲမှုပုံစံနည်းနည်းပြောင်းလာအရင်တော့ကကျွန်တော်တို့ကမျက်မြင်ကိုတွေ့လာပြီးတော့ကြည့်ပြီးတော့ဝယ်ရတာကိုကြိုက်တယ်ဒါပေမဲ့ကိုဗစ်အပြီးမှကျတော့ဟိုသူကဒီကြားကာလမှာအဓိကတွန်းအားတစ်ခုကြောင့်အွန်လိုင်းသုံးစွဲမှုကမြင့်တက်လာတယ်အွန်လိုင်းကသုံးတာကိုကြိုက်နှစ်သက်ပြီးအွန်လိုင်းမှာနေကြံခဲ့မဲ့လူလည်းရှိတယ်ဟိုကဖုန်းဝယ်မယ်သိကြတယ်ကျွန်တော်အွန်လိုင်းကအရင်သိတဲ့ပမာဏမှာပဲရှိမယ် iPhone လို့တကယ်flagship phone တွေအရလွန်လူတွေအားလုံးကကျန်တဲ့ phone တွေကိုတွေးထိကင်ထွယ်ဆန်းသပြီးမှဝယ်ချင်တယ်ဟိုအဓိကတော့လူကထိတွေ့ကင်တွယ်ပြီးတော့လှုပ်ချင်တယ်ဘာဖြစ်လို့အဲ့လိုလှုပ်ချင်လဲဆိုတော့သူကဒီပစ္စည်းကနေတိုင်းဝယ်နေတာမဟုတ်ဘူး phone handset တစ်လုံးလူငယ်တွေအရန်လဲပါတယ်ဆိုတော့ model အစ်စ်ထွက်တိုင်းအဟောင်းရောင်းပြီးအစ်စ်လဲပါတယ်ဆိုတော့6လတစ်လုံးပဲလဲတာဒါပုံမှန်မဟုတ်တဲ့လူပုံမှန်လူအများစုက average ကကျွန်တော်နှစ်နှစ်နေမှ handset တစ်လုံးလဲတယ်နှစ်နှစ်နေမှ handset တစ်လုံးလဲနှစ်နှစ်မှတစ်ခါဝယ်ရတဲ့ပစ္စည်းဖြစ်တဲ့အတွက် तू စိတ်တိုင်းကြနှစ်နှစ်လောက်သုံးမဲ့ပစ္စည်းလေဟိုပြောကြတာ consumer ပစ္စည်းမဟုတ်တော့မတူတာဥမာဆိုပါကျွန်တော်အိမ်ကနေပြီးတော့ Android အာသွင်ဂျိုးပဲဆိုပါတော့ချာဂျာလေးပြတ်သွားတယ်ကိစ္စမျိုး online ကနေဝင်လိုက်အဲ့ဒီချာဂျာအတွက်လာဆိုင်အောင်လာပြီးဟိုကြည့်မယ်ဒီကြည့်မယ်မရှိအဲ့တော့ product nature ပေါ်မူတည်ပြီးလူတွေရဲ့ behavior နည်းနည်းပြောင်းသွားနိုင်တယ်ဥမာ ancient မတွေပေါ်တော့ ancient မတွေဆိုရင်အရင်တုန်းကရက်ကွက်ထရဈေးမှာသွားဝယ်တယ်အဲ့အခုဆို city mart ကနေပြီးတော့ live ပို့ပေးတာ city mall online ရှိတယ်အဲ့ဒီအရင်ကအဲ့ဒီတေးဆိုကြိုက်သွားတဲ့လူကနောက်ပိုင်းကျလို့ရှိရင်အဲ့ဒီအရပဲဝယ်ပါဘာသူက consumer ပဲဗျဆိုတော့ခောက်ဆော့ကြဝယ်တယ်ငါတက်တာဝယ်တယ်ဘာမှကန်ကြီးစရာလို့ तू ဘာတစိ့ဝယ်မှာဘာပစ္စည်းဝယ်မှာလဲဆိုတော့ तू စိတ်ထဲမှာရှိပြီသားဘယ်လောက်လို့လဲဆိုတော့ရှိပြီသားနေတူကအမြဲဝယ်နေတဲ့ပစ္စည်းတွေဟိုဘာမှအထူးထွေမဟုတ်တဲ့ပစ္စည်းတွေက online ပေါ်အတော်များများတက်သွားမယ်ဒါပေမဲ့ကျွန်တော်တို့ဖုန်းလိုဟာမျိုးက online ပေါ်ကိုတက်တဲ့ຢာကန်တော့နေသွားမယ်ဒါပေမဲ့ဖုန်း accessory ဆိုတော့ online ပေါ်တန်တက်သွားမယ်အဲ့တော့လူတွေကိုဗစ်နောက်ပိုင်းမှာပုံစံလေးနည်းနည်းပြောင်းသွားမယ်။ကိုရောင်းနေတဲ့ကုန်ပစ္စည်းမှာကိုယ့်ရဲ့ customer တွေဘယ်လိုပြောင်းသွားလဲဆိုတာကိုတေချာလေ့လာပြီးတော့သူတို့ကိုဖြည့်ဆည်းပေးနိုင်ဖို့လုပ်တဲ့လူကအောင်မြင်ပါပဲ။